Hello, alo bem mingla wa. Phoba ma chan ga ni chu su ba de. So lo chu lo Mauricio Pochettino ye pi ka de nyu ya di a pyaung shwe lou yet the ma. Di khou pe ma ye a pyaung shwe ga totor li ko le shi che si twe ti yaung mu shi da wo chu lo twe ya de ba no. Di myo tin tha chin no a mya yi mi shi yu ya di la. Ba chang le so lo nya chan ma အဲ့တော့ သူ တပင် သူက အသက် 22 နှစ် ပဲ ရှိ နေ သေး တာ ရေ ဒီ Nori Mukhi ဒီ လို ကစားမား တွေ ပြီး လို့ ရှင် Raheem Sterling လို ကစားမား တွေ ကို ညာ ချမ်း ညီမ တုံး နေ တာ တွေ ဒါ တွေ ကြောင့် ကျွန်တော် တို့ ဒီ ကစားမား လေး နဲ့ ပတ်သက် ပြီး တော့ မျှော်လင့် ချက် ကတော့ အများကြီး ရှိ ခဲ့ ကြမှာ မထင် ဘူး အဲ့ ဒါ အပြင် ပွဲ ထွက် လူ စင်း မှာ လည်း ခဏ တိုင်း ပွဲ ထွက် ခွင့် ရ တာ မျိုး မဟုတ် ဘူး ਨੇ ပေါ့ နော် ဒုတိယ ပိုင်း ကျမှာ ပဲ ဝင် ကစား တာ မျိုး ပါလို့ တွေ့ ရ ဒါပေမဲ့ အဲ့ လို မျိုး ဒုတိယ ပိုင်း မှာ စ တုံး တဲ့ အခါ မျိုး မှာ ဒီ ကစားမား စီ ကနေ ပြီး တော့ ပေါ့ နော် ကျွန်တော် ထူး ခြား မှု တွေ ကျွန်တော် တွေ့ ရ တယ် ထူး ခြား မှု ဆို တာ မျိုး က အရင် ကောင်း ပြ နေ တာ မျိုး မဟုတ် ဘူး ညာ ချမ်း မှာ Nori Mukhi Lee တို့ ဒါ မှမဟုတ် Raheem Sterling တို့ ကို တုံး တာ မျိုး ထက် ပို့ ပြီး တော့ အသင်း ပေါ် မှာ အကျိုး သက်ရောက်မှု ပေး နိုင် တဲ့ ကစားမား မျိုး ပြ ထားပါ တော့ ကျွန်တော် အနေနဲ့ Sterling တို့ ဆို လို့ ရှိ ရင် EDR တွေ ကို ထိုး ဝင် တာ တွေ ကောင်း နေ ဆို ပြီး အခြေ ဆက် တွေ ရ ဒါ အား နည်း တယ် ပြီး လို့ ရှိ ရင် Nori Mukhi Lee တို့ ပါ လို့ ဆို လို့ ရှိ ရင် တောင်း မှာ အလိန်ခောက် တွေ ကျွန်တော် အနေနဲ့ ပေါ့ နော် ရာကောင်းရတဲ့ ကစားမား တွေ ဖြစ် ပြီးမဲ့ ဒီ တိုက်စစ်ကိုပံ့ပိုးမှုပေးနိုင်တာဒါမှမဟုတ်ပေါ့နော်ကျွန်တော် overlap တက်လာတဲ့ကစားမားတွေနဲ့အခြေဆက်လုံနိုင်တာလိုအပ်ရင်လိုအပ်သလိုကျွန်တော်တို့နေတော့ goal ဖန်တီးမှုတွေလုပ်ပေးနိုင်တာဒါဒီမှာကျတော့ဒီ22နှစ်ရွယ်လူငယ်လေးစီမှာအများကြီးတွေ့ရတယ်ဗျာဒါကြောင့်ကျွန်တော်တို့ကျန်တဲ့ကစားမားတွေဆိုတာမျိုးတွေတိုက်စစ်မှာ goal ဖန်မှာကိုဝယ်လိုက်တာကဈေးရလည်းမနေဘူးဗျာဒီလားဒါပေမဲ့လို့တော်တော်ကိုကောင်းခဲ့တဲ့အပြောင်းအရွှေ့လို့ကျွန်တော်ယူဆတယ် Chelsea ရဲ့ဒီယာဒီမှာပွဲထွက်လူစင်းနေမှာလေသူကစားခွင့်ဖြည်းဖြည်းချင်းနဲ့ရလာပြီဒါအပြင်ကျွန်တော်နေတော့ပေါ့နော်ဒီပြောရဲဆိုတော့ PH မှာဆိုလို့ရှိရင်ကျွန်တော်တို့ဒီခိုးပင်မှာကလူပွဲထွက်လူစင်းမှာပွဲကစားခွင့်မရဘူးဗျာဖြည်းဖြည်းချင်းနဲ့ပဲသူ့အနေနဲ့ကစားနေရတာဒါပေမဲ့ Chelsea မှာ DRD Premier League မှာသူစုစုပေါင်းသူ5ပွဲကစားပြီးသွားပြီ5ပွဲမှာတကူးသွင်းတကူးဖန်တီးဆိုတဲ့အခါကျတော့ဒါသဘောကျချင်စရာကောင်းမှာမဟုတ်ဘူးလို့ကျွန်တော်တို့ထင်ထင်ကြလိမ့်မယ်ဒါပေမဲ့ခိုးပင်မှာကလူတိုက်စစ်ပိုင်းမှာတအားထိရောက်မှုရှိတယ်ဗျာကျွန်တော်တို့ဒီအခွင့်အရေးတွေလည်းကိုယ်တိုင်ဖန်တီးနိုင်စွမ်းရှိတယ်ဗောနော် Chelsea တင်းက DRD မှာကစားပုံရသူတို့ဇာတ်ရိုက်ရှုံနေခဲ့တဲ့ဘွဲစီနေပဲကြည်ကြည်အဲ့လောက်ထိညံ့နေတဲ့နေရာမှာမပါဘူး။ဟောဒီခြားပါတော့အသင်းငယ်တွေနဲ့ပဲတွေ့တွေ့အသင်းကြီးတွေနဲ့ပဲတွေ့တွေ့ကစားပုံတွေကိုကျွန်တော်တို့ကြည့်လိုက်ရင်ဘွဲကိုထိန်းချုပ်နိုင်တဲ့အခွင့်အရေးတွေဖန်တီးနိုင်မှုတွေရှိတယ်။ဒါပေမဲ့တိုက်စစ်မှာကျတော့ထိရောက်မှုတွေကတအားအားနေတာ။နံပါတ်1ကျွန်တော်ရလာတဲ့အခွင့်အရေးတွေကိုအသုံးချနိုင်စွမ်းခြေစည်းတင်းရဲ့တိုက်စစ်ကအားနေတယ်။ဒါအပြင်တောင်မန်ကစားမားတွေကကျွန်တော်နေတဲ့အသင်းပေါ်မှာထိရောက်မှုပေးနေစွမ်းဒါအားနေတယ်။ကျွန်တော်မူဒရစ်ကိုပဲကျွန်တော်တို့ကြည့်ကြည့် Raheem Sterling ကိုပဲကျွန်တော်တို့ကြည့်ကြည့် Mudryk Kiro ကိုပဲကျွန်တော်တို့ကြည့်ကြည့်ပေါ့နော်။တော့ဒါတွေကထိရောက်မှုအားနေတယ်ဗျာ။နော်ခရီးဒီကွင်းလေကကစားမားတွေကဖန်တီးမှုတွေလုပ်နိုင်တယ်။ဒါအပြင်ကျွန်တော်တို့နေအစွန်ကစားမားတွေကဖန်တီးမှုတွေလုပ်နိုင်တယ်။ဒါပေမဲ့တိုက်စစ်မှာကျတော့ဂိုးသွင်းမှုအပြင်အခွင့်အရေးဖန်တီးမှုဘိုင်းတွေအခြေဆက်ဘိုင်းတွေမှာပါကျွန်တော်တအားအားနေတာပေါ့။ဆိုတော့အဲ့လိုမျိုးနေရာမှာဒီခိုးပင်မှာကအတိုင်းအတာတစ်ခုတည်းကောင်းတဲ့ခြေသွင်းတွေပြတာလေ။မန်ချက်စတာစီးတီးမှာကလေးကဒီကစားမားလေးကတော့ဒီမာရက်စ်နေရာကိုအစားထိုးနိုင်မယ်ဆိုပြီးတော့မျှော်လင့်ထားကြတာ။သူကိုယ်တိုင်ကလည်းတကယ်လုံးပြနိုင်စွမ်းရှိတယ်ပေါ့။ဘာကြောင့်မန်ချက်စတာစီးတီးရဲ့ဘက်ကရောင်းလိုက်လဲတော့ကျွန်တော်မသိဘူး။ဒီပေါ်တော့ဒီဘလိုမျိုးဆိုတော့ဒူဂူရူဘာတို့ကိုအမှန်ကန်ခေါ်ပြီးတဲ့ခါမှာသူ့ကိုဒီလက်လွတ်လိုက်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဖိုဒန်တို့ဘာတို့ကိုညာချမ်းမှာပို့ပြီးတော့နေရာပေးခြင်းလို့လားဘလို့အစီအစဉ်ကြောင့်နေတော့မသိဘူးဒါပေမဲ့လောလောဆယ်မှာခိုးပင်မာလေးကအစီအစဉ်မှန်သွားတယ်ရွေးချယ်မှုမှန်သွားတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပိုချက်တီနိုကလည်းတကယ်ထိုက်တန်တဲ့အခွင့်အရေးပေးတယ်ဗျာဆိုတော့အခွင့်အရေးဖန်တီးမှုပိုင်းမှာတော့သူကတကယ်ချယ်ဆီရဲ့တောင်ပန်ကစားမားတွေထဲမှာဒီစနစ်ပိုင်းအရာရောကျွန်တော်နေတယ်ပေါ့နော်ကစားမားဖြစ်သူရဲ့ ability ပိုင်းအရာရောပို့ပြီးတော့ကောင်းတယ်လို့ကျွန်တော်တို့ယူဆတယ်အတွေ့အကြုံရပါတော့သူအနေနဲ့အသင်းကြီးမှာအများကြီးရှိကြမှာရှိလိမ့်မယ်ဒါပေမဲ့ U21 တွေပါကစားတဲ့အခါမျိုးဒီမှာနိုင်ငံလေဝေးစင်တွေမှာခိုးပင်မှာကတော်တော်လေးအဆင်ပြေဒါကြောင့်ကျွန်တော်တို့ Chelsea ရဲ့တိုက်စစ်ပိုင်းမှာနောက်ပိုင်း Nicolas Jackson တို့ဘာလို့ဒါအမှန်ကန်အခွင့်အရေးတွေကိုအသုံးချနိုင်ရင်ပို့ပြီးတော့ twin goal တွေမရလိမ့်မယ်လို့ကျွန်တော်ထင်တယ် Chelsea ရဲ့တိုက်စစ်ပြဿနာကအဲ့ဒါပဲ Jackson တို့ဘာလို့ကအခွင့်အရေးကအသုံးမချနိုင်ဘူးဗျာနော်ဒါကတော်တော်လေးတိုင်ပတ်တယ်ဆိုတော့ပြီးခဲ့တဲ့နေ့ကတော့ Jackson ရဲ့ goal ကိုခိုးပင်မှာဖန်တီးပေးသွားတယ်အဲ့လိုလုံနေကလာမှာနော်ညာချမ်းကနေဖြစ်တင်ပေါ်ပေးတာတွေလာတော့မှာဆိုတော့ဒါတွေကိုဂျက်ဆင်တို့ကအကောင်းဆုံးအသုံးချနိုင်ဖို့ဘရိုဂျာတို့ကအကောင်းဆုံးအသုံးချနိုင်ဖို့ပဲနောက်ပိုင်းကျွန်တော်တို့နေတယ်ပေါ့နော် International Break တွေအပြီးမှာဒီ Christopher Nkunku တို့ကပြန်လာမယ်ဆိုရင်ဒါ 4-2-3-1 formation တွေကိုပြန်ပြောင်းရင်ပြောင်းမှာပဲပြောင်းပြီးတော့ Nkunku တို့ရဲ့ပေါ့နော်ကျွန်တော်တို့ဒါ off the ball movement တွေဒါမှမဟုတ်ပေါ့နော် link up playing အနေနဲ့ခိုးပင်မာရဲ့ကျွန်တော်တို့ဒီပြောလို့ဆိုတော့ဖန်တီးနိုင်စွမ်းနဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့မျှော်လင့်လို့ရမယ်လို့ကျွန်တော်ထင်တယ်အရန်ကြီးပေါ့နော် hype လာတော့မဟုတ်ဘူးဗျာလက်ရှိမှာဟာ၅ပွဲမှာတကူးသွင်းတကူးဖန်တီးဆိုတာကတိတ်တော့ပြင်မလားအရင်ကြီး hype လို့ကောင်းတဲ့အရာမျိုးတော့မဟုတ်ဘူးဒါပေမဲ့ Chelsea ရဲ့ပေါ့နော်တခြားတောင်ပန်ကစားမားတွေနဲ့ကျွန်တော်ရှင်လိုက်ရင်ခိုးပင်မှာဟာကျွန်တော်တို့ပြောလို့ဆိုတော့အသင်းအတွက်ထိရောက်မှုပေါ့နော်အသင်းကိုအသင်းရဲ့တိုက်စစ်မှာ balance ပေးမှုကတအားကိုကောင်းတယ်ကျွန်တော်မြင်ရတော့ပေါ့နော်ကျွန်တော် Sterling နဲ့သဘောမကျဘူးဒီကိစ္စမျိုး Sterling နဲ့သဘောမကျဘူးဒီ Nori Mukhi Lee တို့ပါလို့တအားသဘောမကျဘူးအမျော်လင့်တာကထားပါတော့ Chelsea မှာဆိုလို့ရှိရင်ဒါ Christopher Nkunku ပြန်လာမယ်ဆိုလို့ရှိရင်ဒီနှစ်သုံးတဲ့ဒါ formation နဲ့သူပြန်သွားမှာပဲပိုချက်ကလာတိတာတယ်ဗျာဆိုတော့အထိုင်နှစ်ယောက်နေရာမှာနော် corner Gallagher နဲ့ကျွန်တော်လက်ရှိ
Enzo Fernandez ko pyan pi lo athain cha da ga akon do me le shi ma di bono di kan si ro lo ba lo ga bya aguri ji ne kho tha le so bi me corner galen ga law atin paw ma aju yu nai zwan ga ma shi de bu galen ga ga di ya di ma to to le hou ni da lo myo lin na the ti la de ge lou pya ni da so lo da jaw bono kan si ro lo ba lo so da myo the chano lo di bu lo pyo Pochettino ni ne di Enzo Fernandez ne galen ga ye athain ko cha pi lo number 10 ro ma chano di Christopher and Guguru Baro. I must ruin Tom and Napama, General Admias ruin, Krupe Mane, Mudrega Bobby or County Meeting, General Mudrego Rodi the Voja, Pietanaga, Satamagama, Lubia Hajim Shide. Not Stalino Barugaroya, the Bubido, a region she takes a Mari, what Pianwichi, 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 Idiarema, and the Shishina Windun and Exa Maria, and Medo Puegazaguinida Bubi, Mudregale, Nai Bubido, Simbilari, Mirjano Tennis, Retro. တောင်မှာမှာသူတို့ချင်းခိုးပင်မှာနဲ့မူဒရစ်ကပို့ပြီးတော့ကောင်းနေမြင်တယ်ဒီထဲမှာမှာအသက် 28 ကြီးရှိသေးတယ်ပြောက်ဖယ်မှာကမျောလင့်လာတဲ့အများကြီးပူလုတ်ပြတဲ့ကစားမတရားလို့ကျွန်တော်ယူဆတယ်ချက်စီတင်ရဲ့ပြည်သက်ဒီကစားမကိုဦးစားပေးပြီးသဘောကျမှကြတော့မသိဘူးကျွန်တော်တို့စတာလင်းတို့မူရီခီတို့ရဲ့ပို့ပြီးတော့ဗောလေကျွန်တော်တို့ဖယ်မှာကပို့ပြီးတော့ဗောနော်ထီအောင်မှုလုတ်ပေးနိုင်စွမ်းရှိတဲ့ကစားမလို့ထင်တယ်ညီကလေးရောဘယ်လိုမြင်ကြလဲဒီမူရီခီတို့ဘာလို့တက်ပို့ပြီးတော့သူထုံးစံတိုင်းသ